အဲ့ဒီတော့အခုမြို့သားပြည်နယ်ရင်းကြားစီရေးကိစ္စဖြစ်မှန်ဖို့ဆိုတာလေတွဲဆောင်ဆွေးနွေးတဲ့ညီငယ်ပဲကျမတို့ကနေလို့တွေ့မှာပါတွဲဆောင်ဆွေးနွေးဝယ်မရောက်ခင်စကြမှာတော့ကျမတို့အနေနဲ့ဒီမြန်မာနိုင်ငံကဒီမိုကရေစီလိုလားတဲ့ပြည်သူပြည်သားများဒီပိုင်းရောက်နေတဲ့ဒီမိုကရေစီလိုလားတဲ့မြန်မာနိုင်ငံလူပြည်သူပြည်သားများနဲ့ကမ္ဘာပြည်သူပြည်သားများအားလုံးဟာနိုင်ငံရေးလူမှုရေးကိုယ်ရေးတ
ောက်ဖို့အတွက်ကြိုးစားနေပါတယ်။အဲ့ဒါအောင်လေပထမအဦးဆုံးခေတ်အနေနဲ့ပြည်တွင်းမှာကျမတို့စပြီးတော့တခြားအဖွဲ့အစည်းတွေတခြားပုဂ္ဂိုလ်တွေနဲ့ဆက်ပယ်ပြီးတော့လုပ်ငန်းလေးတွေကိုစပြီးတော့လုပ်နေတာရှိပါတယ်။ဒီဒုတိယပြင်သုံးဆိုတာကတော့ဒုတိယပြင်သုံးရဲ့ပတ်သက်လို့အရေးကြီးဆုံးကိစ္စဟာနားလည်မှုမလွဲပါဘူးကိစ္စပါပဲ။ဒုတိယပင်လုံးကိုမလိုလားတဲ့လူတွေကဒုတိယပင်လုံးကိုကြောက်ခွဲကိစ္စဖြစ်အောင်လို့ဒီပြန်ဒုတိယပင်လုံးဆိုတာထိတ်တန့်ရင်ဆိုင်မှုကိုဥတီတာစသဖြင့်အမျိုးမျိုးချင်းချောင်နေတာတွေကိုကျမတို့ကြားရပါတယ်။အဲ့တော့ဒုတိယပင်လုံးဆိုတာဟာတကယ်တော့စစ်မှန်တဲ့ပြည်တော်စုစိတ်ဓာတ်ကိုထူထောင်ဖို့ပဲဖြစ်တယ်။စစ်မှန်တဲ့ပြည်တော်စုစိတ်ဓာတ်ကိုထူထောင်ခြင်းဟာဘယ်သူ့ဘုံမှာအန္တရာယ်မဖြစ်ဘူး။ကျမတို့နိုင်ငံကိုအကျိုးပဲပြုနိုင်ရဲဆိုတာကိုအများပြည်သူနဲ့ကဘာနားလည်အောင်လို့ပထမအဆင့်အနေနဲ့ကျမတို့ကြိုးစားပြီးရှင်းရှင်းနေနေတာဖြစ်ပါတယ်။အဲ့ဒီလိုလုပ်တဲ့အခါမှာကျမတို့ရဲ့ Fort Wayne ကရဲဘော်ရဲဘက်တွေကလည်း Wine Way ပြီးတော့ကူညီသေးတယ်လို့ကျမတို့ကညီတော့ပြောလိုက်ပါတယ်။ဟုတ်ကဲ့ခင်ဗျာကျမတို့လည်းဟိုက Wine ရမှာပါ။ဟုတ်ကဲ့ Andy အော်အခုဟုတ်ကျွန်တော်နာမည်ရန်ကြီးပါကျွန်တော်88ကျောင်းသားလုတ္တမြတ်ကောလိပ်ကပါအခုကျွန်တော်မေးချင်တဲ့ဟာလေးကတော့ LED ရက်ဒီရေးနဲ့ပတ်သက်ပြီးတော့မေးခွန်းလေးဖြစ်ပါတယ်အဲ့ဒါကျွန်တော်တို့ကဘာလဲဆိုတော့ရှိလို့ရှိရင်လောကအန်တီနက်ဒူ VOA ကကိုတောင်းညွန့်ဦးတို့နဲ့မေးမြန်းသွားတဲ့ကိစ္စရဲ့28ရက်နေ့ကအန်တီနက်လူငယ်တွေတွေ့ဆုံပွဲမှာမေးမြန်းသွားတဲ့ကိစ္စ LED လူငယ်တွေနဲ့ပတ်သက်ပြီးတော့မေးမြန်းသွားတဲ့ကိစ္စမှာ LED ဟာတရားဥပဒေအရရည်ပြီးပိုင်ခွင့်ရှိတယ်မရှိဘူးဆိုတာသူတို့တရားရုံးကဆုံးဖြတ်မှာပေါ့ဒါပေမဲ့တကယ်ကို LED ရည်ပြီးမှုရှိမရှိဆိုတာကတော့ပြည်သူလူထုကပဲဆုံးဖြတ်မှာပါလို့အန်တီပြောရတာကိုကြားသိရပါတယ်ကျွန်တော်တို့ကလည်းပြည်သူအများစုက LED ကိုရာသုံးနဲ့ရည်ပြီးမယ်ဆိုတာကိုကျွန်တော်တို့အနေနဲ့အခိုင်အမာယုံကြည်ပါတယ်ဒါပေမဲ့ကျွန်တော်တို့စဉ်းစားနေတဲ့အချက်ကတော့တရားဥပဒေက LED ကရပ်ထုတ်ခြင်းမရှိခဲ့ရင်တော့အောင်ဆန်းစုကြည်နဲ့ LED အနေဖြင့်ဘလို့ပုံစံမျိုးနဲ့ဆက်လက်ရပ်တည်လှုပ်ဆောင်သွားမလဲဆိုတာကိုအများပြည်သူရော overseas နိုင်ငံတိတိယမြန်မာလူမျိုးတွေရောအကုန်လုံးကျွန်တော်တို့ကြားသိချင်ကြပါတယ်အန်တီဖြေချနိုင်ရင်ဖြေချပေးဆိုလိုပါတယ်ခင်ဗျာဒီတရားဥပဒေရရပ်ခြင်းနဲ့ပတ်သက်လို့တော့ကျွန်တော်ပထမအဦးဆုံးပြောရမှာအခုအချိန်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကမှပုံပြင်ဟိုပြက်လိုက်ပြီးဆိုတဲ့ကိစ္စကိုအယူခံဝင်ဖို့ဟာကျွန်တော်တို့တစ်ပတ်ကျော်ကျော်လောက်အတွင်းမှာစပြီးတော့လုပ်ပါမယ်။အဲ့တော့ဒီအယူခံဝင်နေတယ်ဆိုတဲ့ဆိုကြရကွာအဖွဲ့ချုပ်ကအခုထိဒါတရားမဝင်တော့ဘူးပေါ့။မှပုံပြင်မရှိတော့ဘူးဆိုတဲ့အဖွဲ့ရှိအနေနဲ့သတ်မှတ်လို့မရဘူးဆိုတော့ဖော်ပြတာပါတယ်။ဒုတိယကိစ္စကတော့ကျွန်တော်တို့အနေနဲ့ဘယ်လိုလုပ်အကယ်၍သာဒီကျမတို့တရားဥပဒေအရဒီဖွင့်ဒီအဲဒါပုံတင်တဲ့ကိစ္စကိုပယ်ချလိုက်မယ်ဆိုလို့ရှိရင်ဘယ်လိုရည်ရည်သွားမယ်ဆိုရင်စောစောပိုင်းမှာပြောတဲ့ကွန်ချကိစ္စနဲ့ဆက်သွယ်နေပါတယ်ကျမတို့မှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်တစ်ခုတည်းအနေနဲ့ဒီနိုင်ငံရဲ့ဒီမိုကရေစီရရှိရေးအတွက်ကိုလုံးချမဟုတ်ခင်းနဲ့ကျေးဇူးပြုတာအများစုကဘာသူကဘာသာအများစုနဲ့ကိုယ့်ရဲ့စခွဲဆက်တွေ့ပြီးတော့လုပ်နေတာဆိုလို့ရှိလို့ရှိရင်ကျမတို့ရဲ့ရည်ရည်ရေးဟာခိုင်မာမှာဖြစ်ပါလေ။ကျေးဇူးရဲ့ထောက်ခံမှုတော့သင်အားရှိတဲ့အရာဆိုတာဘာမှမရှိပါဘူး။ကျမတို့ကလည်းရုံရုံချင်းချင်းနဲ့ဒီလိုပဲဆက်ပြီးတော့လုပ်သွားနိုင်မယ်ဆိုတာအလို့ဖြစ်ပါလေ။ကျေးဇူးတင်ပါတယ်အန်တီ။အဲနောက်နည်းနည်းလူငယ်တယောက်က88ကျောင်းသားလူငယ်တယောက်ကနေပြီးတော့အန်တီကိုမေးဖို့ရှိပါတယ်ခင်ဗျာ။မင်္ဂလာပါအန်တီဆုကျွန်တော်နာမည်ဆောင်ရလာပါကျွန်တော်1988အာကျောင်းသားဟောင်းတယောက်ဖြစ်ပါတယ်အာကျွန်တော်မေးကျင်တဲ့မေးခွန်းကဒီမဲဆန်ကရှင်နေဖြစ်တယ်ပေါ့နော်ပြည်သူလူထုတရားတော်က1990ရွေးကောက်ပွဲရလဒ်ကိုဆက်လက်ပြီးတော့စုကင်ထားဆဲဖြစ်သူလို့ပေါ့နော် NLD ကိုလည်းဆက်လက်ပြီးတော့ထောက်ခံအားပေးနေဆဲဖြစ်တယ်ဆိုတာကိုတွေ့ရတယ်ဒါဒီ90ရွေးကောက်ပွဲရလဒ်မပြတ်ပြင်းသွားသေးဘူးဆိုတာကိုရက်တီပြတ်တနေတာဖြစ်တယ်လို့အဲရလဒ်အရာပေါ့နော် CRPP ကနေပြီးတော့လွှတ်တော်ခေါ်ယူရေးနဲ့ဒီစေဥစွာနဲ့ပတ်သက်ရေးဆွဲပြီးတော့အာရမအတီးပြုထားတဲ့စစ်ဥပဒေကိုပြန်လည်ပြင်ဆင်ရေးအတွက်တောင်းဆိုချက်ပါတဲ့ရွှေဦးနိုင်ကြေညာချက်ကိုလည်းဒီနေ့လက်ထိဆက်လက်ပြီးတော့တိုက်ပွဲတွင်ပြီးတော့စုကင်ထားချက်ဖြစ်တယ်လေအဲ့ပုံမှာဒေါ်ဆန်းစုကြည်နဲ့တကွာပေါ့နော်ဒီ NLD အနေနဲ့ဝ
ဘလို့ဆက်လက်ပြီးတော့ရက်တီလှုပ်ဆောင်သွားမလဲဆိုတာနဲ့ပြည်သူလူထုကနေပြီးတော့ပြီးကျင်နေကြတယ်လို့ကျွန်တော်တို့ဒီဒီပန်လူတွေကလည်းပြီးကျင်တယ်လေအဲ့ဒါကိုအန်တီဆူအနေနဲ့ဖြေချမ်းပေးလို့ရှိရင်စင်ပြေမှာလို့ထင်ပါတယ်အန်တီဆူဟုတ်အန်ယူရနေတဲ့1999ရွေးကောက်ပွဲရလတ်ကိုဆုတ်ကန်ထားခြင်းနဲ့ဆိုတာဟာ NLD ရဲ့အနိုင်မှုကိုဆုတ်ကန်ထားခြင်းမဟုတ်ပါဘူး1999ရွေးကောက်ပွဲဟာကျေးဇူးလူကြီးရဲ့စစ်မှန်တဲ့ဆန္ဒကိုဖော်ပြခဲ့တာမလို့ကျေးဇူးလူကြီးရဲ့ဆန္ဒကိုလေးစားသောအဖြစ်ဒီရွေးကောက်ပွဲရလတ်ကိုပယ်ဖျက်လို့မရဘူးဆိုပြီးတော့ကျမတို့ပြောတာဖြစ်ပါတော့ဟိုဥပစာအဖြစ်ဆိုလို့ရှိလို့ရှိရင်ကမ္ဘာကူလာတမဲကအထွေထွေညီလာခံဆိုရင်ညက်ညက်ဆက်နှစ်ဆင့်ထပ်ကလေးနဲ့ပြောခဲ့တဲ့ကိစ္စဟာဒီ1999ရွေးကောက်ပွဲမှာတစ်ဆင့်ပေါ်ထုတ်ခဲ့တဲ့ပြည်သူလူထုရဲ့ဆန္ဒကိုလေးစားလိုက်နာရမယ်ဆိုတဲ့ကိစ္စပါပဲအဲ့တော့ကျမတို့ကပြည်သူလူထုရဲ့ဆန္ဒကိုလေးစားလိုက်နာဖို့မရှိလို့ရှိလို့ရှိရင်ရွေးကောက်ပွဲတွေဘယ်လိုပဲလုပ်လို့အထိပ္ပယ်မရှိဘူးလို့ခံယူပါတယ်အဲ့ဒါကြောင့်မလို့ကျမတို့ကဒီဟာပြည်သူလူထုရဲ့ဆန္ဒကိုလေးစားဖို့နိုင်စေဆိုပြီးတော့လုပ်နေတာပါဒီရွေးကောက်ပွဲဟိုရွေးကောက်ပွဲကပေါ်လာတဲ့ရလတ်ကိုအသိမှတ်ပြုလေဆိုတာဟာကျမတို့အတွက်လွတ်တော်ခေါ်ပေးစေခြင်းလေဆိုတဲ့အဓိကအချက်မဟုတ်ပါဘူးကီသူလူတို့ရဲ့ဆန္ဒကိုလေးစားရမယ်ကီသူလူတို့ရဲ့ဆန္ဒနဲ့ကိုက်ညီတဲ့အစိုးရစနစ်မျိုးတော့ပေါ်ထွန်းရမယ်ဆိုတဲ့မူရကျမတို့ကလုပ်နေတာပါအဲ့တော့အခုချိန်ကဘယ်လိုပဲဘယ်လိုလွတ်တော်ပဲတက်တဲ့ဘယ်လိုအစိုးရပဲတက်တဲ့မြန်မာနိုင်ငံဟာပြည်သူလူထုရဲ့ဆန္ဒနဲ့ကိုက်ညီတဲ့ပြည်သူလူထုရဲ့စစ်မှန်တဲ့ဆန္ဒကိုကြောင်းပြဟတ်တဲ့အစိုးရမျိုးစွတ်တော်မျိုးရရှိနိုင်တဲ့အခြေကျွန်တော်တို့ဆက်ပြီးတော့လှုပ်ရှားသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်လေ။အခုကျွန်တော်တို့နောက်တစ်ခုကတော့ကျွန်တော်အောင်မြင့်ထွန်းပါကျွန်တော်88အင်အားစုပါပါ88ဒုတိယတောင်းသားများပြပါပေါ့နော်အခုလက်ရှိကိုသက်ထွန်းတို့အုပ်စုပါပဲကိုသက်ထွန်းကလည်းအဲ့ဒီတော့တော့ဆက်တယ်တဲ့နောက်တစ်ကြိမ်အန်တီနဲ့စကားပြောဖို့အစီအစဉ်ကျွန်တော်တို့ဆက်လုပ်သွားမှာပါ။ဒါတော့ကျွန်တော်တို့အခုမေကုန်းကတော့မေကုန်းနဲ့အကြံပြုလာပါတော့ကျွန်တော်တို့လူမှုကွန်ရက်နဲ့အမျိုးသားရမွန်ဝင်ထူထောင်ရေးအပေါ်မှာကျွန်တော်တင်ပြဆွေးနွေးကြပါတယ်။အဲ့ဒါကတော့ကျွန်တော်တို့ပထမဦးဆုံးကျွန်တော်တို့ဒီမှာရှိတဲ့အာပြည်ပမှာရှိတဲ့အင်အားစုတွေကတော့အားလုံးအတက်နိုင်ဆုံးစုစည်းနဲ့ညီညီညွတ်ညွတ်နဲ့အန်တီစုလို့သွားနေတဲ့အပြုသဘောဆောင်ကြီးကဆောင်ရွက်ရေးလုပ်ငန်းစဉ်တွေကိုကျွန်တော်တို့ကအဝန်ရံအဖြစ်သွားဖို့ကျွန်တော်တို့ပြင်ဆင်ဆောင်ရွက်ထားတယ်ဆိုတာကိုဥစားအသိပေးပါတယ်ကျွန်တော်တို့နောက်ပြီးတော့လက်ရှိအန်တီစုတို့အနေနဲ့ပြင်ဆင်ထားတဲ့မြန်မာနိုင်ငံထဲမှာပညာရေးလူမှုရေးဒေသဖွံ့ဖြိုးရေးလုပ်ငန်းတွေကိုကျွန်တော်တို့ဒီဘက်ကလည်းအဖြစ်လှုပ်ဆောင်ဖို့အတွက်ပြင်ဆင်ထားတဲ့ကျွန်တော်တို့နိုင်ငံတကာလူမှုကွန်ရက်ကိုကျွန်တော်တို့ကျယ်ပြန့်စွာဖွဲ့လှယ်ရေးအတွက်ကျွန်တော်တို့လုပ်ငန်းစဉ်တွေကိုစလုပ်နေပါတယ်။အဲဒီအချိန်မှာကျွန်တော်တို့ကအဲဒီတစ်ဆက်တည်းမှာပဲဒီနိုင်ငံတကာလူမှုကွန်ရက်အတွက်ကိုကျွန်တော်တို့မှကိုယ်ပိုင်ရမုံငွေထူထောင်တဲ့စနစ်လေးတစ်ခုကျွန်တော်တို့ပြင်ဆင်ထားတယ်။အဲ့ဒါကိုကျွန်တော်တို့ကအမျိုးသားရမုံငွေထူထောင်ရေးဆိုပြီးတော့ကျွန်တော်တို့အမျိုးသားရမုံငွေအဖြစ်နဲ့ပုံသတ်မှတ်ထားတာပေါ့နော်။အဲဒီအတွက်ကိုကျွန်တော်တို့ကဒီအမျိုးသားရမုံငွေမှာကျွန်တော်တဦးလင်တစ်လတစ်ဒေါ်လာနှုန်းနဲ့ကျွန်တော်ဒေါ်လာကံပေးကိုစပြီးတော့လုံဆောင်ဖို့ကျွန်တော်တို့ပြင်ဆင်နေတယ်လုံဆောင်နေတယ်အဲ့ဒါကိုအန်တီစုအနေနဲ့ကျွန်တော်တို့ကိုဒီလူမှုကွန်ရက်နိုင်ငံတကာလူမှုကွန်ရက်လုပ်ငန်းစဉ်ရဲ့ဒီဒေါ်လာအမျိုးဟာမျိုးသားရမုံငွေထူထောင်ရေးကိစ္စတွေမှာလိုအပ်တယ်လို့အကြံဉာဏ်ပေးပြီးတော့ကျွန်တော်တို့ကိုလိုအပ်တဲ့လမ်းညွှန်မှုလေးတွေပေးပါလို့ကျွန်တော်တို့အနေနဲ့ဒေါ်ဆန်းစုစီစီကနေပြောကျွန်တော်တို့ကဒီလုပ်ငန်းစဉ်တွေကိုကျွန်တော်တောင်းခံတာပေါ့ခင်ဗျာဟုတ်ပြမဦးဆုံးပြောရမယ်ဆိုလို့ရှိရင်ပေါ့နော်ဒီလိုနိုင်ငံသားမှရောက်နေတဲ့အန်ဒီရိုရဲ့ပြည်သူလူထုတွေရဲ့အဲဒီစုစုစည်းစည်းနဲ့လုပ်ကြဆိုတာကြားရတဲ့အခါကျတော့အစ်တမောက်ဝင်းတာလေအဲဒီဟာကိုလည်းဆက်ပြီးတော့ထိန်းထားစီခြင်းနဲ့ဟိုနိုင်ငံသားမှဆိုလို့ရှိရင်လူပြည်ကမှပေါ့နော်အန်ဒီရိုပြည်ကဒီမိုကရေစီအဖွဲ့အစည်းတွေတော်တော်များတယ်ပုဂ္ဂိုလ်တွေရောအဖွဲ့အစည်းတွေရောပေါ့နော်တစ်ခါသေးကြလို့ရှိရင်လည်းအချင်းချင်းကြားမှာညီညွတ်မှုတွေမရှိဘူးဆိုတာကိုကြားရတဲ့အခါကျတော့စိတ်မကောင်းဘူးအခုကြတော့ဒီလိုပေါ့နော်ပြည်သူ့ကိုယ်ရဲ့တခုထူထောင်ခြင်းအဖြစ်ဒီဘက်မှာရောက်နေတဲ့အန်ယူရဲ့ဒီမိုကရေစီအင်အားစုတွေကိုညှို့အောင်လုပ်နိုင်မယ်ဆိုလို့ရှိလို့ရှိရင်တော့အန်ယူကအယောင်မြင့်ပါမှာပဲဒီလိုညှို့မှုဟာအဓိကတော့ဒီလိုညှို့မှုရပြီဆိုလို့ရှိရင်ကိုယ်ပါလို့အောင်နိုင်ပါပါအဲ့တော့ဒီလိုကိုယ်